ဟေးဝင်ရန်တော့ရုပ်တရည်ကြီးမင်းနာခွင့်စည်းလိုက်ရတဲ့စီရတဲ့အေးဝင်ရန်တို့ကတော့မြန်မာပြည်ကိုစကားလုံးကမှထိတ်ဖြစ်လို့နေခဲ့တဲ့မင်းသားတွေဖြစ်စားပြီးပြည်ထောင်အပင်မှုတွေကိုတခင်းနေရရှိနေခဲ့တာဖြစ်ပါရင်စီရတဲ့ရုပ်လက်ဖြတ်သလိုအိုက်တင်ကလည်းပြည်ပြည်တော်နဲ့တူတူဖြစ်တာကြောင့်အနေဝင်ရန်တို့ကလည်းမနီးရတဲ့နေရာစာကိုပိုင်ဆိုင်ရနေခဲ့တာဖြစ်ပါရင်ဟေးဝင်ရန်စီရ
ောင်းစီရဲ့ကြားဟာနနာခွေးစိမှုများကိုတောက်လျှောက်ပြုလုပ်ခဲ့တာဖြစ်တာကြောင့်မျက်နှာကလည်းတော်လေးကိုမှပုံပြောက်သွားခဲ့တာဖြစ်ပါရင်အရှင်တို့ကတော့စီရဲ့ထွန်းနဲ့ဟိဝဲတို့နေရာလုံးဟာရုပ်ရှင်ဆီလူကြတဲ့ဆိုပေမဲ့လေအခုနောက်ပိုင်းမှာတော့ရှားအလုံးဟာပြီးဆုံးသွားခဲ့ပြီဖြစ်ပါရင်စီရဲ့တက်ကသူ့ကိုသူနုတဲ့နုလာအားခွဲစိတ်မှုများစွာကိုလုပ်ခဲ့တာဖြစ်ပြီးတော့ရှိပြီးသားသားရင်ကိုလည်းလုံးဝဖြူကောင်းကြီးကိုဖြစ်စင်လာကြောင်းစီရီတောက်လျှောက်ထုတ်ခဲ့ပါရင်ထားရမကဒီပဲနဲ့ညနာမေယိုနှာခေါင်ရှိသမျှအရာအလုပ်ကိုခွဲစိတ်ပြပြင်တာဖြစ်ပြီးတော့မပြုတ်ပြင်တော့လာဆိုရင်တော့ကျဲဦးချောင်းတချောင်းမဲလို့ထားနေရဖြစ်ပါရင်ဒါကြောင့်မင်းစီရဲ့ထရဲ့ရုပ်ပိုင်းသူမြင်အားစဆဆပေါ်ခြင်းကလည်းလုံးဝမကြည့်တော့ဘဲနဲ့အရာအလုံးဟာပြောင်းလဲသွားခဲ့တာဖြစ်ပါရင်စီရဲ့ထက်ကိုယ်တိုင်ကလည်းခွဲစိတ်ပြပြမှုတွေကိုလုပ်ရတာကျင်းနေနေခဲ့ပြီးတော့နောက်ထပ်လည်းလုံးဝမရခဲ့ပါဘူးသူကိုယ်တိုင်ကတခြားသောသူတွေနဲ့လုံးလုံးမတူချင်တာကိုသဘောချနေချက်တဲ့သူတူဖြစ်တဲ့အတွက်ဒီလိုလုပ်ရတာကိုပဲပြုတ်ရှင်နေခဲ့တာဖြစ်ပါရင်ပရိသတ်ကြီးကတော့ပြောင်းလဲသွားတဲ့စီရဲ့ထက်ပေါ်သဘောမချခဲ့ပါဘူးဒီလိုမျိုးခွဲစိတ်ပြပြလိုက်တာနဲ့ပတ်သက်ပြီးပရိသတ်တွေကဒီလိုပုံစံမျိုးတွေဟာဟဲဝရန်နဲ့လုံးဝမကြည့်တော့တာမဲ့ပြီးမျက်နှာကပုံစိုးပန်းစိုးဖြစ်သွားတယ်ဆိုပြီးတော့ဝေဖန်မှုတွေဟာတောက်လျှောက်ရနေခဲ့တာဖြစ်ပါရင်ယောက်ျားတဲ့ဘူးလို့ BBL လို့အစပိုင်းမှာခွဲစိတ်ခဲ့ပေမဲ့လေစီရဲထရဲ့ပုံပြောင်းသွားတာကမိကလေးနဲ့ပုံပြီးတော့ဆင်းနူသွားခဲ့တာဖြစ်ပါရင်ညနာကလည်းမြို့သမီးပုံစံလိုမျိုးရှိတဲ့မျိုးကြီးဖြစ်သွားခဲ့တာဖြစ်ပါရင်ဒါကြောင့်ပရိသတ်တွေကလည်းအရှင်ကကြီးကောင်တွေရဲ့ညနာကိုဘာကြောင့်ရှိတဲ့မျိုးကြီးဖြစ်အောင်လုပ်လိုက်ရတာလဲဆိုပြီးတော့ဘရုံးချဖြစ်နေခဲ့တာဖြစ်ပါရင်စီရဲတကားတို့ရောကြားတူဦးနဲ့ပုံပြီးတော့တူပြီးတော့ချွတ်ချင်တာကြောင့်အများနဲ့မတူအောင်ဖုပြင်ပြီးတော့ညနာကလည်းရှည်ကြီးဖြစ်သွားတဲ့ပြင်ကျန်တဲ့ညတွေကိုလည်းခွေးစိတ်ပြပြလိုက်တာဖြစ်ပါရင်အကျိုးဆက်တွေနဲ့လက်ရှိမှာစီရဲထက်နေတဲ့တူအောင်မိမိသားဖြစ်တဲ့အနုပညာလို့တွေ့တဲ့မြေကူးနိုင်တော့တလို့သူ့ရဲ့ပြောင်းလဲကောင်းတဲ့ပုံစံကြောင့်အလုံးကဝေးကရှောင်နေခဲ့တာဖြစ်ပါရင်ဒါကြောင့်မို့လို့စီရဲတဲ့ကိုယ်တိုင်ကလည်းပရိသတ်မိခွေးရှိကနေပြုတ်ကွယ်သွားခဲ့တဲ့အထိဖြစ်သွားခဲ့တာဖြစ်ပါရင်ပရိသတ်ကြီးနေနေကအုတ်လချင်တာကြောင့်မင်းနာခွဲစိတ်ဖြစ်ပြင်ခဲ့ပြီးချုပ်ပြတ်တော်တဲ့အထိဖြစ်ခဲ့ရတဲ့စီရဲတဲ့ပေါ်ထိမင်းကျဲလေးတွေကိုလည်းကိုမမိုင်းတော့ပြခဲ့ပါအောင်နော်နောက်ထပ်လိုက်ပညာလောကရဲကစိတ်ဝင်စားစရာများကိုဆက်လက်တိဆက်ပေးတော့မှာဖြစ်တာကြောင့် channel လေးကို like and follow လုပ်ခဲ့ပေးလို့ရှာပါရရှင်။နောက်နေ့ဒီမှာစိတ်ဝင်စားစရာကောင်းတဲ့ဆယ်ရီသီးတွေတို့ပြန်လာခဲ့ဦးမှာဖြစ်လို့ tomorrow ရဲ့ပေးလေးကိုစောင့်မြတ်ကြည့်ရှုအားပေးဖို့တော့အမိပါတယ်နော်။အပိနာစင်ခဲ့စားတဲ့ပရိသတ်တယောက်ချင်းစီတိုင်းနဲ့ကိုစိတ်နှလုံးရှင်နိုင်ချက်မြေပါစေကြောင့် tomorrow ရဲ့ပေးလေးကနေပြီးတော့ဒါမင်ဒါစကားလေးနဲ့ဆောင်ပါလေပြစီရှင်။နောက်နေ့ဒီမှာစိတ်ဝင်စားစရာကောင်းတဲ့စက်တီလေးတွေပြန်လာခဲ့ပါအောင်မယ်နော်။ဒီနေ့တော့လောင်းနေမင်းတို့ဆက်ခဲ့ကြပါရင်အပိနာစင်ခဲစားတဲ့ပရိသတ်တယောက်ချီစီတိုင်းကိုလည်းကျေးဇူးထူးတင်ရှိကြအောင်ကျမတို့ရဲ့ပေးလေးကနေပြီးတော့ထပ်မံပြောကြားခဲ့ကြပါရင်။ပွဲမပြတ်တိရှိချင်နေဆိုရင်တော့ကျမတို့ရဲ့ပေးလေးကိုလည်းစမြော်ကြည့်ရှုအားပေးဖို့အတွက်ဖိတ်ခေါ်ကြပါရစေ။